မင်္ဂလာပါအဆုံးရှိယူကျူချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့ကင်ဆာရောဂါမဖြစ်အောင်ဘယ်လိုကာကွယ်ကြမလဲဆိုတာပါဒီဆောင်မကိုနားထောင်ရင်ကြိုက်နှစ်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ ဘဝနေထိုင်ဒီကိုပြုပြင်ပြောင်းလိုက်ရမှာဖြစ်တယ်လို့အမေရိကန်ကင်ဆာဆိုဆိုရတီကဆိုထားပါတယ်ဘဝနေထိုင်ဒီကိုပြုပြင်လိုက်မယ်ဆိုရင်ကင်ဆာဖြစ်နိုင်တဲ့အလားအလာ62ရာဂိုင်းနှုန်းလောက်ရောကျသွားနိုင်ပါတယ်တဲ့ဒါပေမဲ့သူတို့ပြောတဲ့62ရာဂိုင်းနှုန်းနဲ့ပဲကျင်နဲ့ကြတော့မှလားဆိုတော့ကျင်နဲ့လို့မရပါဘူးဘာလို့လဲဆိုတော့တည်တည်ချာချာလိုက်နာမယ်ဆိုရင် 62ရာဂိုင်းနှုန်းထက်မကကာကွယ်နိုင်စရာအကြောင်းအများကြီးရှိနေလို့ပါသူတည်တနာတွေနဲ့တော့တက်တည်မပြနိုင်ပေမဲ့ဖြစ်နိုင်စရာအကြောင်းအများကြီးရှိတယ်လို့ထင်ပါတယ်ကျမတို့တွေဘက်ကလိုက်နာနိုင်ရင်ရနိုင်ပါတယ်ဘာကြောင့်လဲဆိုတော့ကင်ဆာဖြစ်လာပြီဆိုရင်မချိမဆန့်ခံရတတ်ပါတယ် အခုလိုအကြောင်းတွေကြောင့်ကင်ဆာရောဂါမဖြစ်ရအောင်ကာကွယ်ရမှာဝင်မလေးသင့်ဘူးလို့အကြံပြုခြင်းပါတယ်မဖြစ်ခင်မှာဆိုအမှန်တကယ်ကြောက်သူနည်းလာပါတယ်တကယ်လို့ရမှာကလည်းခက်ခက်ခဲခဲတော့လည်းမဟုတ်ပါဘူးတည်တည်ချာချာလိုက်နာရတဲ့အမှတ်ဖြစ်မယ်ဆိုရင်လည်းကံအကြောင်းတရားအတိုင်းပဲဖြစ်ပါတယ်လိုက်နာတဲ့အချက်တွေကတော့နံပါတ်1တကြားမျိုးစုံနဲ့အဆင်သင့်ပြုပြင်ပြီးအစားအစာတွေကိုရှောင်ရမှာဖြစ
ကျန်းမာရေးအကြောင်းအရာတွေကိုတင်ပြပါမယ်။နံပါတ်၄ Vitamin D level accounts on an eight up in the mare. Nibu Kayama Pidlo, D3 me well lay yavare. Pinai meso in go yet D3 a tie dago, three pouch city the mare. Okay, is in accounts on a sin hale, Madu Javao. They are merely tattoo, Majodwa city mavo. Namanga A sasare kamale, casita go, shone in the miajo. Prudenta and Nenge sabi, a simia sabi yama pibare. Ozi, Tobati. Organic grass fed butter, jet oo, sali pin pibare. Number two, sapi zimu go shoyama pibare. Stress low corre, sapi zimuha, cansa bizarre go, no ta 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 zile sura, three lit habi, sapi as shobi, pure on the mare. Number con, organic hymn yamia sabi yama pibare, danai, take beat of the mare. Number she, go lit and go let tinta yama pibare. Number go, အေးဝအိပ်ဖို့လဲလိုပါတယ်။နံပါတ်၁၀ပတ်ဝန်းကျင်အစိတ်တွေနဲ့ထွေးထွေးမှုကိုလည်းနည်းနိုင်သမျှနည်းအောင်သတိထားပြီးစဉ်းကျင်ရမှာဖြစ်ပါတယ်။အိမ်မှာတန်ရှင်းရေလုပ်ရင်သုံးတဲ့ဓာတ်ရုပ်ဆေးတွေ၊အိမ်တွင်းအနှံ့အသက်ဆိုးတွေပြအောင်သုံးလို့ရှိကြတဲ့အဲဖရက်ရှင်နာစများစသည်ဖြင့်ဖြစ်ပါတယ်။နံပါတ်၁၁အကြော်အလော်၊မီးခင်ကျင်းစသည်တို့ကိုတတ်နိုင်သမျှရှောင်ပြီးအပြုတ်၊ရေန
ဒီနေ့ဒီဇင်းညချင်းယုတ်ချပေါ်လာတဲ့ယောဂါမဟုတ်တဲ့အတွက်စီဝံသွေးလေးမှန်အောင်လဲဂယုပြုနေထိုင်တင်ပါတယ်။ဒါကြောင့်စောစောကပြောတဲ့ဘဝနေထိုင်နည်းများပြုမြင်ပြောင်းလဲပြီးဆောင်ရံဆောင်ရံလေးတွေတည်ထားမယ်ဆိုရင်ကင်ဆာဆိုတဲ့ယောဂါဆိုကြီးမှလွတ်မြောက်နိုင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။